အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့နိုဘယ်လော်ဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ကျွန်တော့ကိုမကြခင်ရပ်ပိုင်း PUBG မှာတွေ့မြင်ရမယ်တော်တော်လေးကိုလမ်းနဲ့မြေပုံအသစ်ဒက်စတန်မြေပုံနဲ့ပတ်သက်ပြီးအသေးစိတ်ဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာ PUBG မိုဘိုင်းမှာတွေ့မြင်ရမှာမဟုတ်ပါဘူး PUBG PC version မှာတွေ့မြင်ရတဲ့ feature တွေမြေပုံတွေကိုကြည့်မယ်ဆိုရင်တစ်ချိန်မို့တစ်ချိန
Pawe, Susuma, Jamibo, Kogu, or Twimi, Harapia Padin, Timamach of Pubji Mouan Machimes, not yet living Mibo, Jokana Peramis, Susuma, Jamibo, Nagu, Twimi, Harabe, Chepadebia, the Chenuach of Pubji PC version, Matrashi, Dara, Mibo, Nepita, Dejo, Pera, Moro, Tegoro, Heaven, or Chimesuim, a cool chain, the Dejo Pubji Mouan Vashin, Matwimi, Haramu, Mashi Baubia, Dajambo, Dejo Mibo, the Pubji PC, Matrashi Lamin, Dejo Deston Mibo, Teko, Pubji Mouan, Mabero, Matwimi, Hamless, Ratija, Mapion, Haina, Babe, Chepadebia. Also, Jordia, Deston Mibo, PUBG Mobile, Mada Trashi Lames, we know Loma, Kojo, Lammy, Babe, Chepari, but Toligo, Jamite, Mibo, Pioluia, Badem, Blue Pons and Mibo, Nadia, Mibo, a blue fishery, you to me, Yamlin, Tarina Pata, Vision or DVD, Matese, Popiapi, Doma, Pite, to a video, Leo, Sas, on Chibo, Titan, Ubadebia. โอเคแล้วสรุปประถมอุซงอนีเนี่ยมะชากินยัดไปมาเดี๋ยว တော်တော်လေးကိုကြာမှာပဲဖြစ်ပါတယ်ဗျာโอเคဒါဆိုတော့ဒီကဒက်စတွန်မြေပုံနဲ့ပတ်သက်ပြီးမှတစ်ချက်လောက်ပြောကြည့်ကြည့်ရအောင်ဗျာဒီကတော့ကြည့်မယ်ဆိုရင်8.8ကျော်ကီလိုမီတာမြေပုံပဲဖြစ်ပါတယ်ဗျာပြောချင်တာတကယ်ကျွန်တော်အနေနဲ့အရန်ဂယ်လို့မီရာမာလို့လို့ပုံစံမြေပုံအကြီးကိုတွေးမြင်ရမှာဖြစ်ပါတယ်သူမှကြည့်မယ်ဆိုရင်နေရာတွေကြောင့်အများကြီးတွေးမြင်ရမှာဖြစ်ပါတယ်မိုးမျောတိုက်တွေပ
ဒီမှာပဲကျွန်တော်ဒီရမြေပုံမှာပေါ့ဗျာဘယ်လိုပုံစံ feature တွေကို tweet မြင်ရမလဲဆိုတာပြောစရာရှိပါတယ်ဗျာပထမတစ်ခုကတော့ Ascender ဆိုတဲ့ကျွန်တော် feature ပဲဖြစ်ပါတယ်ကျွန်တော်ပထမမှာပြောရတဲ့အတိုင်းပဲဒီရမြေပုံမှာရှိမယ်ဆိုရင် sky scraper တွေ tweet မြင်ရမှာဖြစ်ပါတယ်မူးမြော်တိုက်တဲ့အများကြီး tweet မြင်ရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ကျွန်တော် sky scraper ပေါ့ဗျာမူးမြော်တိုက်ဆိုတဲ့အတို
င်ပေးဖြစ်ပါဦးဒါပေမဲ့လည်းဒီရဲ့မြေပုံကတော်တော်လေးကိုစိတ်ဝင်စားစရာကောင်းလို့ဒီရဲ့ Deston မြေပုံနဲ့ပတ်သက်ပြီးမှအခုထွက်ရှိထားတဲ့အချက်အလက်တွေကိုကျွန်တော်ဖော်ပြပေးလိုက်တာပဲဖြစ်ပါတယ်ဗျာ။ဒါဆိုရင်တကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာဒီရဲ့ကျွန်တော် Deston မြေပုံနဲ့ပတ်သက်ပြီးမှဘလို့အမြင်လဲတကယ်ချင်းတော့အမြင်ကိုကျွန်တော်ယေစုပြုရဲ့ကောမန့်မှာဖော်ပြပေးသွားဖို့မမိပါနိုင်ဘူးလို့ကျွန်တော်ပြောလိုပါတယ်ဗျာ။ကျွန်တော်ကတော့တော်တော်လေးကိုနှစ်သက်တာဖြစ်ပါတဲ့ PUBG Mobile Version မှာအမြန်ဆုံးလာရင်တော့ကျွန်တော်အကောင်းဆုံးပဲဖြစ်ပါတယ်ဗျာ။ဒါပေမဲ့လာမလားမလာဘူးလား။ဘယ်တော့လောက်လာမလဲလာမယ်ဆိုရင်တော့ကျွန်တော်တော်တော်လေးကိုနောက်ကျမှလာဖို့များတာပဲဖြစ်ပါတယ်ဗျာ။โอเคဒါဆိုကျွန်တော်လက်ရှိဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျာ။တကယ်ရှင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာ။အခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ရှင်းအားလုံးကိုလည်းကျွန်တော်အထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ။